tê rốn được từ là lo rồi. Tay tập lại chứ. Khi bây giờ nó đứng chỉnh nhau mà mình sẽ sợ. Mắm mày. ဆိုရင်ဘောနော်သူအရေးချင်းမရှိပဲနဲ့ဘောနော်တိုင်းပြည်ကိုတက်ပြီးအုပ်ချုပ်နေတာဟုတ်မရိလုံးဝပြည်သူပဲပြည်သူကမှလက်ထက်မခံဟုတ်ကွာအဲ့လိုလက်ထက်မခံတာဖြစ်တဲ့အတွက်တိုင်းပြည်ကိုအခုလိုဆုပ်ယုပ်နေတာဟုတ်နတ်တရနောက်လုံနေတာရတန်းရက်ပြီးတော့အရင်တော့ကနေရာမှာနဲ့ပြည်သူအစိုးရအုပ်ချုပ်တဲ့ပြည်သူအစိုးရကိုနေရာပြန်ပေးပါလို့ပဲမတောင်းဆိုချင်တယ် အခုကျွန်တော်ကတော့မပြောချင်ဘူးကိုဗဇန်းနဲ့မပြောချင်ဘူးကျွန်တော်ကသူဘယ်လိုမလဲတိုက်တက်ပလိုက်ချင်တာဒီကောင်မျိုးဘာလို့လဲဒီမြန်မာနိုင်ငံရဲ့မြေပေါ်မှာလဲမထားချင်ဘူးကဘာပေါ်မှာလဲမထားချင်ဘူးနင်ပြုတ်တဲ့ကနစ်ထောင်ပြန်လာပြီးတော့အသေးဆုံးတဲ့သေးပါစေလို့ပဲပြောချင်ပါလားလူလူလတ်လတ်ပြောခွင့်ရမယ်ဆိုရင်မင်းနဲ့အာနာနဲ့မတန်တာမင်းအာနာဘွားယူရင်မူးပြီးတော့မနေနဲ့မင်းငယ်လုံ
ူအနာတကယ်တရိစ္ဆာန်တကောင်ဖြစ်တဲ့တော့ညီမကတော့သူ့ကိုဖတ်လုပ်ပြီးပြောနေမှာမဟုတ်ဘူးနေရမှာရောညီမတခုလုံးမိမယ်လို့ထင်ပါတယ်ကျွန်တော်မအေးလို့မင်းအောင်လိုင်းလို့ပဲပြောချင်တယ်သူ့ကိုလည်းမအေးလို့မင်းအောင်လိုင်းလို့ပဲပြောချင်ဘူးဘလို့ပြောရမယ်စကလုံးသူ့မှာသူ့မှာပြောဖို့စကံလုံးမရှိဘူးပြောလဲမဟိုဘလို့ခေါမလဲမင်းအောင်လိုင်းတွေ့တယ်ဆိုတာနဲ့အန်ဒီကလေတေးပြီးတော့တော့လုံးချင်တာတကယ်ပြောတာငင်းကိုမာတို့မကျင်တဲ့ဘဲနဲ့တင်ထားတာမဟုတ်ဘဲနေဘာလို့ဒီနေရာကိုလိုချင်တာလဲဆိုပြီးတော့တွေ့ရင်တော့အန်ဒီကအဲ့လိုမျိုးဆွဲလုပ်ချင်တဲ့ပုံစံမျိုးကရှိပါတယ်ဒါတကယ်ရင်ထဲကခံစားချက်ပါနော်အဲ့ဒါကြီးကကျွန်တော်ပြောချင်တာကတော့ဒီကောင်းဒီအောက်မှာဆက်ပြီးတော့ယက်တိနေမယ်ဆိုရင်ဘယ်လူတန်းသားမှယက်တိလို့မရဘူးလို့တော့ထင်တာပဲကျွန်တော်အောက်ခြေလူတန်းသားကတော့ပိုဆိုးတာပေါ့နော်စိတ်လုံခြုံမှုမရှိဘူးလို့ခံစားရပါတယ်ကိုလမ်းသွားရင်လည်းဟိုလမ်းသွားရင်ဖုန်းတွေစစ်မယ်ဟိုအိမ်တွေဝင်လည်းအဲစင်းတွေစစ်မယ်ဘာတွေဆိုတော့လူတွေကကြောက်ပြီးတော့နေနေရအဲစင်းနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့အရင်ဒီမိုကရေစီအစိုးရလက်ထက်မှာဒီຢာတွေကလုံးဝမရှိခဲ့တဲ့အတွက်အခုကြတော့တကြောပြန်ပြီးတော့အရင်ဆက်အနာရှင်တွေလိုပဲတကြောပြန်ပြီးတော့ရောက်လာတယ်လို့ပဲမြင်ပါတယ်အာနာသိန်းနာတဲ့ကောင်ကတော့မကောင်းတဲ့ကောင်ဆိုတော့သူတို့ကြီးကချလိုက်တဲ့အာနာလေးလက်တဆုပ်စာနဲ့ဒီကောင်เนี่ยယူပြီးတော့တီသူတွေကိုမမတ်ရရင်လုတ်တယ်လို့ပဲခံစားရတယ်မကောင်းဆိုမတဲ့ကောင်လို့ပဲအန်ဒီကတတ်မှတ်ထားတယ်လုံးဝမကျင်တယ်ကွာလုံးဝလည်းကြိုက်လည်းမကြိုက်ဘူးသူတို့အဲ့လိုဖြတ်သွားရဆိုရင်သူတို့ဒဗရကဖြတ်သွားတာတော့မှလုံးဝမကြိုက်ဘူးသူရင်လုတ်ချင်တဲ့ပုံစံကိုဖြစ်နေတာအန်ဒီတို့ကနော်ပြောစီရတော်လူကိစ္စကိုလုံးလိုက်တာလေဘယ်သူမှလုံးဝလက်သက်မခံအောင်ကဒီအခုဒီចောင်းသားကြီးကိုလုတ်တဲ့ဒီတည်နေပေးတဲ့ပုံမှာလည်းအမားတို့လုံးဝလုံးဝပြင်းပြင်းထန်ထန်ကောက်ွက်တယ်ဒါကတော့လုံးဝမဖြစ်တဲ့ကိစ္စရပါလူတို့နိုင်ငံတော်ကောင်းသားကြီးကိုဖြက်စီချက်စီလို့ဆန္ဒနဲ့လုတ်တည်ကြတာမဟုတ်ပါဘူးဒါကြောင့်ဒီကလေးတွေရဲ့ဟိုတည်နေပေးတယ်ဆိုတော့လုံးဝကောက်ွက်ပါအန်ဒီနေတော့ဘလို့မှမခံစားနိုင်တသမီချင်းကိုချင်းစာပြီးတော့ပေါ့အဲ့လိုဟာတွေနဲ့အမြောက်ဒီမင်းအောင်လိုင်းမေးလို့မင်းအောင်လိုင်းပြန်ခံစားရပါစီလို့ပဲအန်ဒီကတော့ပြောချင်ပါလားခံစားရတာဗောဘာပဲဖြစ်ပါခံစားရတာဗောကိုသားသမီးလေးဒါဒီလိုမျိုးဖြစ်ခဲ့မယ်ဆိုမိဘတယောက်ရဲ့ခံစားချက်မိဘတယောက်ဖြစ်နေတဲ့အတွက်ကြောင့်သားသမီးအရွယ်အဲ့လိုမျိုးလေးတွေလောက်ခဲ့တဲ့အန်ဒီလုံးဝမကျင်တတ်ဘူးဒီစစ်အာဏာရှင်ကိုလည်းလုံးဝတွန်းလှန်ချင်တယ်ပြန်ပြီးတော့လုပ်ချင်တယ်သူတို့လုတ်ပိုင်လုံနေတဲ့ဟာတွေကိုလည်းလုံးဝမကြိုက်တဲ့အတွက်ကြောင့်မို့လို့ညနေတက်နိုင်ရင်အန်ဒီတို့ကိုယ်တိုင်တော့လုတ်ချင်တယ်ဒီလိုနဲ့လုံးနေလုံးရက်တွေအကုန်လုံးရက်တန့်သွားအောင်လို့သူတို့ကြောက်ချလိုက်တဲ့တဘောလို့ညီမထင်ပါတယ်။ဒါပေမဲ့သူတို့ရဲ့ mission ကပြောရမယ်ဆို field ဖြစ်တယ်လို့ပြောလို့ရပါတယ်။သူတို့ပေးသွားရတဲ့အသက်တင်တဲ့တန်အောင်ညီမတို့ဒီအလူတွေကဒီထက်ပိုပြီးတော့နောက်ထပ်နှစ်ဆတိုးပြီးလုံနေရဆိုတော့သူရတကယ်လဲအရန်ကိုပေါ့နော်။သူတို့လုတ်ခဲ့တယ်ဆိုတာထက်ကညီမတို့ကပိုပြီးပြန်လုံနိုင်ကြအောင်ပြပေးခြင်းပါ။ပြီးတော့နောက်တစ်ခုအနေနဲ့ညီမတို့တငယ်ချင်းတွေချင်းချင်းပေါ့နော်။ဒီအတန်းနဲ့မှတူနေတဲ့သူတွေချင်းချင်းကဒီကိုနဲ့အရင်တော့ကြောင်းတက်ခဲ့တဲ့သူတွေကခုတော့ထဲမှာစစ်ပေးရှောင်းအဲ့လိုမျိုးတွေစစ်ကြောရေးမှာရိုက်နဲ့တက်ဖြတ်ခံနေရတာကိုကိုချင်းမဆာပဲနဲ့ကြောင်းသွားတက်နေရင်ညီမတို့တငယ်ချင်းလူတစုကိုလည်းလက်ပြလုံးချပါသေးလို့ပြောချင်ပါတယ်အခုအစိုးရပေါ့အမတို့ရဲ့အစိုးရညူဂျီအစိုးရပေါ့ဘာပြောချင်လဲဆိုရင်အမတို့ရဲ့ပြည်သူတွေရဲ့အတန်ကိုနားထောင်ပြီးပါပေါ့နော်နားထောင်ပြီးတော့မှအဲလိုအပ်ချက်ကလေးတွေကိုပြင်ပေးဖို့ပါအဲအန်ယူဂျီဆိုရအောင်လွတ်လွတ်လပ်လပ်နဲ့ပြောခွင့်ရမယ်ဆိုရင်ဒီထက်ပိုပြီးတော့ကြိုးစားပြီးကြပါလို့တိုက်တွန်းနေပါဘာလို့ဆိုတော့ကလေးတွေလည်းဒေါ်ရနန်းနဲ့တူသူတို့လည်းကြိုးစားနေတယ်ဆိုတာအခက်ခဲကြတဲ့အနေနဲ့သူတို့လည်းကြိုးစားတဲ့အတွက်နားလဲနားလဲတယ်ဝမ်းလမ်းဝမ်းသာတယ်ဂုဏ်လည်းယူပါတယ်
ayen ye no a shise ne she yi kin bi naw pai ma paw la ka de to twin su ya lu nu mho khu aku anyu ji su ya ta ne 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 twin go in ma ta ma o tiang ne tu te au lou wa nai ma de da mu lu lu de ye si yo mu fa aku chin di shi ni dong ba be anyu ji ya raw lout da kai da ji ya raw tbo cha ba de da mae tu la khak khe cha lout da so raw le nei da raw shi da ba ဒါပေမဲ့ဒီအချိန်ကနေစပြီးတော့အဲ့လောက်တာကင်နာတွေမင်းမင်းဆန်ဆန်လေးလုပ်ပြီးတော့ငွေဦးတိုက်ပွဲကိုအဆုံးသတ်ပေးပါလို့ပြောချင်ပါတယ်ဒီကဘွေရတော့ तू ကတော့ထူးခြားခင်တဲ့လူဆိုတော့ तू ကတော့လုံမှာပဲလေဒါပေမဲ့အမြင်မှုတော့လားတာမရှိပါဘူးဒါမတရားသဖြင့်လုပ်တာပဲလေမတရားသဖြင့်လုပ်တာပဲဆိုတော့ဒါသူတို့နိုင်အောင်ပဲဖန်တီးမှာပဲကျွန်တော်တို့ကချင်းဆုံးပြောရရင်ဒီမဲဆန်သားနယ်ဘာညာပွာပြတဲ့ဟာကိုကျွန်တော်ကလည်းစိတ်လဲမဝင်သာဘူးမပူပေါင်းမပါဝင်ဘူးသူတို့လုပ်တဲ့ယူကောက်ပွဲကအန်ဒီတို့ကကျွန်တော်ပေးခဲ့ပြီးပါလေအန်ဒီတို့သူတို့အန်ဒီတို့လုပ်ခဲ့တဲ့ဟိုမဲရအစရေကောက်ပွဲရစမြေစုလို့လုတ်ခဲ့တာကြီးပဲအန်ဒီတို့ကသဘောကျတယ်သူတို့လုတ်ခဲ့တာကြီးအန်ဒီတို့ကလုံးဝသဘောမကျဘူးမှန်ကန်တဲ့နီးလဲလဲမရှိဘူးပြည်သူတွေဘဝကိုနှိပ်စက်နှင်းပန်းပြီးတော့မှရလာတဲ့အခွင့်အရေးကိုအန်ဒီတို့ကမလိုလားဘူးအဲ့အတွက်လဲအန်ဒီတို့ကအဲ့ရေကောက်ပွဲကိုလုံးဝမကြိုက်ပါဘူးနော်ဘာငါပြောလိုက်တာမှားသွားရင်ဖမ်းမလားတော့စိုးရင်စိတ်တော့ရှိရအဲ့အခက်ခဲကြတာနေပဲသူတို့တနည်းမို့တနည်းနဲ့ရရနဲ့တော်လှန်ခဲ့ကြပါလို့ပြောချင်ပါဒီຫນွေခုတော်လှန်ရေးကိုအာအောင်ပြင်းနဲ့အဆုံးသက်ကြတာပေါ့လို့